စမီတဝစ်စီယုံကို1989ခုနှစ်မှာစတင်ဖွင့်လှစ်ခဲ့ပါတယ်ထိုင်းနိုင်ငံမှာစီယုံခုနှစ်ခုကိုဖွင့်လှစ်ထားပါတယ်စမီတဝစ်စီယုံဟာနောက်ဆုံးပေါ်ဆက်ကရီယာတွေနဲ့ကျွမ်းကျင်ဆရာဝန်များဖွဲ့စည်းထားပါတယ်ဆရာဝန်များစုဟာနိုင်ငံခြားဘွဲ့တွေကိုရရှိထားပါတယ်အယောဂဌာနအဆောင်ရှိတဲ့ဆေးရုံဖြစ်ပါတယ်ဆေးရုံရဲ့နာမည်ကြီးဌာနတွေကတော့တပ်ပွားမြင့်ရဌာနအဆိုင်ဦးလန်းချောင်းနဲ့အသေးဌာနအယိုးနဲ့ကြော်ယိုးဌာနကလေးထုခုဌာနတို့ဖြစ်ပါတယ်တပ်ပွားမြင့်ရဌာနဟာဆိုရင်ကလေးမီးဖွားပေးခြင်းကလေးမရသူများအတွက်ဖားမြူလက်တွေကုသပေးခြင်းမိရဲ့ယောဂများအတွက်မှန်ပြောင်းဖြင့်ခွဲစိတ်ခြင်းများပြုလုပ်ပေးလည်းရှိပါတယ်ဆေးရုံရဲ့အစာရင်ဦးလန်းချောင်းဌာနဟာဆိုရင်ဂျပန်နိုင်ငံရဲ့နာမည်ကြီးအစာရင်ဦးလန်းချောင်းဆေးရုံဖြစ်တဲ့ဆန်နိုဟော့စပီတယ်နဲ့ပူးပေါင်းပြီးတော့ကောင်းဆုံးမှုတောင်းမှုများပေးလျက်ရှိပါတယ်ဆမီတဝင်းမှာထိုင်းနိုင်ငံရဲ့နာမည်အကြီးဆုံးကလေးအထူးကုဌာနရှိပါတယ်ကလေးဆရာဝန်ပေါင်း200ကျော်ရှိပြီးတော့ငွေကိစ္စကလေးများပေါင်မပြည့်ကလေးများစတဲ့15နှစ်အောက်ကလေးတွေအတွက်ယောဂမန္တမများကိုကုသခြင်းခွဲစိတ်ခြင်းများပြုလုပ်နိုင်ပါတယ်ဆေးရုံရဲ့ကလေးဌာနဟာဆိုရင်ကမ္ဘာအနှံ့မှာရှိတဲ့အရေးပေါ်အခြေအနေကလေးလူနာများအတွက်ဘေးရင်ဆင်းလုံငါးများကိုစီစဉ်ပေးနေတဲ့ဆေးရုံဖြစ်ပါတယ် US နိုင်ငံရဲ့ဒွန်ဘတ်ကကလေးဆေးရုံနဲ့ပူးပေါင်းပြီးတော့ကျန်းမာရေးဝန်ထမ်းတွေကို training ပေးထားပါတယ်နေ့စဉ်ကလေးပေါင်း400ကျော်ကိုကုသပေးလျက်ရှိပါတယ်အယုထုခုဌာနဟာလည်းခါယုခွဲစိတ်ခြင်းအယုယောဂများကုသခြင်းအယုအစားထိုးခွဲစိတ်ခြင်းအယုတ်ခွဲစိတ်ခြင်းလေ့ကျင့်ခန်းနှင့်ပြန်လည်သံစွမ်းရည်များပြုလုပ်နိုင်ပါသည်စမီတဝေးဆေးရုံဟာထိုင်းနိုင်ငံနဲ့နိုင်ငံတကာရဲ့စုလက်မှတ်များစွာကိုရရှိထားတဲ့ဆေးရုံကြီးဖြစ်ပါလေရှင်